เจตุรอชินเอกมหาปันฑิตโมกุเสียรพญาจีโมกุမျိုးมิงลาจิตตาธรรมยงจีบ่อတွင်ဟောကြားဆုံးမတော်မူသောနိဗ္ဗာန်နှင့်အနီးဆုံးတရားတော်ဘာလို့ဒီမှာဆုံးတော့ဒီကလာနေတယ်အဲ့ဒါကိုဘုန်းကြီးကဆွေးနွေးတာမှာကြားလို့ကြား အဲ့ဒီရှင်မြတ်ကဘုရားကဘုန်းကြီးကဘုရားမှာဘုန်းကြီးကဘုရားမှာကိုယ်လည်းဘုရားတော်ဘုရားတော်ဆိုတာဒီလိုသမ္မာနိုင်ငင်းတဲ့ပုဂ္ဂိုလ်ပေါ့။အဲ့ဒီရှင်မြတ်ကရှင်မြတ်ကဘုရားကဘုရားကဘုရားတော်ဆိုတာဒီလိုသမ္မာနိုင်ငင်းတဲ့ပုဂ္ဂိုလ်ပေါ့။အဲ့ဒီရှင်မြတ်ကရှင်မြတ်ကဘုရားကဘုရားတော်ဘုရားတော်ဆိုတာဒီလိုသမ္မာနိုင်ငင်းတဲ့ပုဂ္ဂိုလ်ပေါ့။အဲ့ဒီရှင်မြတ်က
Baba Gaja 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 Every quarter,
ولكن هذا هو مسؤول عن
ဘုရားနာမည်နဲ့ဒီနေ့ဆက်ကမလာဘူး။လောင်းသူကခေါ်ကြ။အဲဒါကြောင့်ကြည့်ရပြီလဲကြည့်ရ။မကြည့်လို့ရမလို့သူ့ရဲ့ကိုယ်ကိုတတ်တဲ့ဘုရား။ပုဂ္ဂိုလ်သားလို့ခေါ်တာသူချခေါ်လိုက်တာ။ဘုရားကြာမှာပြင်းကြရတော့မှလို့မာနဥပ္ပစ္စပုဂ္ဂိုလ်သား။ဒီနေ့ကြာရယောက်ျားတော့ပါပါလို့အာနာဥဒိစ္စပုဂ္ဂိုလ်ပုဂ္ဂိုလ်ဒီနာတရာမိမ္မာဘဂတာပါလို့မြင်လို့ဟောလိုက်တာအဲမိစ္ဆရာဥဒ္ဒံလောဘသာဟာအပေသွားတော့ဆိုပြရောက်ကြမှာမောဟုံကြတာလည်းတခါသဘောကြမိမ္မာအနာရင်းကြတာလည်းခဏပြောရတဲ့ပုံပါရောက်ကြအများဆုံးကြတာလေအခုပြောတဲ့ဆရာပုဗ္ဗာဘာသာသူဝါရမအမှုရာတန်းပေါ်တယ်ဆရာသဘောကျကြရောက်ရအမှုရာလို့ပြောတာဒီသုံးခုပေါ်တယ်မိမအမှုရာလည်းပြောတာလည်းခုနကပြောတဲ့ဆရာသုံးခုကပေါ်ရမယ်ဆိုတော့သူတို့ဝါရမကိုပြည်ပြတတ်တယ်ဘာမှားတယ်သူဆောင်တယ်ဆရာတို့ဒီနေ့ကကြာပေါက်တာရှိတယ်။ဘောပါ့။ဒီကြားရတာကမိမပါလက်ဆန်းမှာပြောရတယ်ဇာတ်တုံး။ရကြမှာလည်းဒီနောက်ကျဲလို့ဇာတ်တုံးကဟာခေါင်းကြောင်ပြင်းနေပြီးတော့သုံးမှာပေါ်တယ်။ဆိုတော့ဉာဏ်ရတဲ့သူကဇာရမကိုဝိပဿနာမလုပ်လို့ရှင်းရှင်းရကြမှာလည်းပြောသွားပြတယ်မိမမာလဥပဒနာမလိုက်တော့ဘောဓဝဘုရားသုံးခုထိုလိုက်ကြအဲဒါကြောင့်ဒိဋ္ဌာသံဃာရေးကြည့်ရအောင်ပါဘူးနေတဲ့ဘောလည်းမေးနောက်ရကြတဲ့ကမေးတာကရှင်ရင်းကမေးလို့သင်္ဘာဝိပုဒ်ကြီးရှိသဘောကြမိမဘက်ကတော့ရှင်ရင်းတာကမေးလို့ဆရာကရှိသဘောပါကြအဲဒါကြောင့်ဒီနေရာရဇာပါတယ်သင်္ကန်းဆောင်ကျင်းလာပြီပုဂ္ဂိုလ်လိုက်ဖြစ်တယ်ဇောဘုံပါလားမှန်ပါပါမပေါ်လာဘူးလားမှန်ပါပါရောက်ကြဘယ်နှခုပါလို့မိမဘယ်နှခုပါလို့အဲ့ဒါဒီစားလို့ဆင်းချင်းမိမရဲ့ပြိဋ္ဌာန်မှာပြည့်စုံဒီဘုံဥစ္စည်းရောမှန်ပါပါရောက်ကြရဲ့ပြိဋ္ဌာန်ဓမ္မပြည့်စုံတယ်ဒီဘုံဥစ္စည်းသဘောပါကြအဲသမီးရကြတယ်ခမရကဒေသကလည်းမင်းမင်းနဲ့ပြောတာပြောရတယ်ပြည်ပြည်ကလာနေတော့ဒါရကမသိပြောပြောသူမသိနေနေလိုက်တော့ဒီကြားတော့ဒီစားတဲ့စိတ်ချင်းနဲ့ကိုယ်ပါဒီလိုမှမပြောလို့တော့ဖြစ်မလို့ဆိုပြီးကြတာကသမောင်းလုံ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 းသွားဒီအကိုကတော့မကောင်းတာမှန်တယ်သဘောပါကြဒီအကိုကအဲဒါရမလို့မိမရတဲ့ပါပါကြီးမိစေရာအိပ်ပါလောဘဒါမိမရလို့ပြောတယ်ဒီလိုကြီးကြီးရောက်ကြတယ်လို့ပြောလာလို့ပြန်ပါတယ်မာနဥဒိစ္စကုက္ကုသဒါမိုးလုံးပြီးဖြားကြပါတယ်ဒါကမကြည့်ပြောပြောမသိနေနေလို့တော့ဒီတရားတမှုဒီသားလို့ဆိုလို့ရှိရင်ကိုယ်ပါဒီလိုမှမပြောလို့တော့ဖြစ်မယ်ဆိုပြီးကြတာဒီဆုံးမလုံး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 သွားဒီလိုကိုယ်ကတော့မကောင်းတာမှန်တယ်သဘောပါကြဒီလိုကိုယ်ကအဲဒါရမလို့မိမတွေကတော့ပါပါဘူးမိစေရာအိပ်ပါလောပါအမူမာရလို့ပြောတယ်ဒီလိုကြီးကြီးရောက်ကြတယ်လို့ပြောလာလို့ပြန်ပါတော့ဘာနာဥဒိစ္စကုက္ကုသာဒါမိုးလုံးပြီးထားကြပါတော့ဥပဒနာသူချာနေရတော့ပေါ်လာတာတောင်းရင်ရှိလိုက်တယ်ပေါ်ရရှိလိုက်တော့ဆိုတော့အပေါ်များတာကရောက်ကြမှာဒီလိုကြီးမိမမဆန်းမှာပြောကြတယ်တုံးကြီးရောက်ကြအဲ့ဒီတော့ဘုရားတော်ဗြဟ္မကြီးကဘာလို့မှမလို့ဆုံးမကြပါလဲဆိုပြီးကြတာဆုံးမဆုံးမဟမ်ဘ
ဒါပြန်သာဒီဒီကရမ
ဒီတော့ကြည့်ကြည့်ကြည့်တော့ဒီကဖျားဖြစ်တဲ့ဘာလို့တောင်းခေါ်တာ။ဘာလို့ဒီမှာလဲ။
ဘုရားရှင်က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 ဘု